ရန်ကုန်လိုက်သားရမြို့နယ်တွေကရက်ကွက်တချို့ကအုတ်ချုပ်ရည်မှုတချို့စီမှာအဲစင်းတိုင်နာတွေအတွက်ငွေပေးရတဲ့အခြေအနေတွေအကြောင်းပြောပြပေးပါမယ်ကျွန်မစကားမောင်ပါရန်ကုန်မြို့လိုင်တာယာမြို့နယ်တွေကရက်ကွက်တချို့ကအုတ်ချုပ်ရည်မှုတွေစီမှာတလကိုငွေကျပ်သိန်းရာချီရနေတာကြောင့်အုတ်ချုပ်ရည်မှုလုပ်လို့သူတွေများလာတယ်လို့မြို့ခံတွေကပြောပါတယ်အဲ့ဒီလိုအုတ်ချုပ်ရည်မှုလုပ်ဖို့အတွက်စစ်ကောင်စီလက်အောက်ခံအုတ်ချုပ်ရည်ပိုင်းတွေကိုငွေကြေးပေးပြီးတောင်းဆိုသူတွေတောင်ရှိလာတယ်လို့ဆိုကြပါတယ်ဒီမှာကလူဦးရေများတယ်စက်ရုံတွေများတော့တနေ့တစ်ကြိမ်ကနေလာသူတွေများတယ်အဲ့တော့ခီးသွားထောက်ခံစားတို့အဲစင်းတိုင်နာအလုတ်ထောက်ခံစားအစုံပေါ့ဗျာအဲကနေရတဲ့ပတ်စံကတလတလမနေဘူးအဲ့တော့တေမာထက်အုတ်ကြီးဖြစ်ဖို့ကအဓိကဖြစ်နေတော့တချို့ဆိုရင်မြို့နယ်အုတ်ချုပ်ရေးမှုကိုသိန်း30 40ပေးပြီးတော့ကိုလက်ထိုးကြတာလို့ရက်ကွက်အုတ်ချုပ်ရေးပိုင်းနဲ့နှိစက်တဲ့ဒေသခံတဦးကပြောပါတယ်ဒါအပြင်ပြီးခဲ့တဲ့လပိုင်းတွင်းကလှိုင်းတရာမြို့နယ်20ရက်ကွက်အုတ်ချုပ်ရည်မှုကိုတော်လိုင်းရင်အဖွဲ့တွေကပြစ်ခတ်တိုက်ခိုက်ခဲ့ပြီးတဲ့နောက်မှာ20ရက်ကွက်ရဲ့အုတ်ချုပ်ရည်မှုအသစ်နေရာကိုရရှိခဲ့တဲ့လက်ရှိအုတ်ချုပ်ရည်မှုဟာဓာတ်ပေါက်နဲ့ကျွေးမွေးဧကန်နာတွေတောင်ရှိခဲ့တယ်လို့လည်းဆိုပါတယ်။အတော့တိုင်းဒီရက်ကွက်ဒီယာယီမှုရှိမှာပေါ့ပြောမယ်ဆိုတော့ယာယီမှုရှိမှာစိမ်မှုစိမ်မှုရှိမှာပေါ့တစ်ခါတိုင်900ပေးရပါတယ်။နောက်ပြီးတော့ဒီဝဥစာမှာရက်ကွက်ရုံမှာတော့ရက်ကွက်ရုံတော့တော်မသွားဘူးဒီထောက်ခံစားတွေပါကြတော့ကျမတို့လည်းကြောက်လို့မသွားဘူးခေါင်းစင်းတွေပါလေဟိုတလောတော့ကတော့ခေါင်းစင်းတွေတောင်းသေးတယ်ရှင်ဘာလို့ဘာတွေ့လဲတော့မသိဘူးတောင်းတာဟိုဘာတွေ့လဲလို့တော့မင်းဘာတွေ့မေးတော့လဲမသိဘူးလေရုံးမှတောင်းတာရုံးကိုပေးရတာအဲ့ဒါဆိုတော့အဲအဲစိမ်မှုရှိဘောနော်ပေးရတာပေါ့စိမ်မှုရဲ့တပြန်လာကောက်လာဆိုတော့သူ့ကိုပဲပေးကြရတယ်ကိုသူကပဲလိုက်ကောက်နောက်ပြီးအဲဒုစားပေါ့နော်တကောင်စင်းလူစင်းကြီးနေရောဘာတွေအကုန်လုံးလိုက်ကောက်သွားတယ်ဟိုတလောတော့ကပြခဲ့တဲ့လာလာကုန်ကဒီလောက်ကပေါ့နော်ဘယ်လိုမျိုးကောက်သွားတယ်လက်ရှိမှာလဲရက်ကွက်အုတ်ချုပ်ရေးမှုအဖြစ်လောက်ကိုင်းသူတွေဟာဆက်ယုံအလုတ်ယုံလူနေအဆောင်တွေကနေအဲစင်းကြီးထောက်ခံစားအိမ်နဲ့မြေအယောင်းဝယ်တွေကနေငွေကြေးကောက်ခံမှုတွေအပြင်ပလက်မြေကွက်တွေကိုခြံခတ်ငှားစားတာတွေအမှုအခင်းတွေမှာပွဲစားလုပ်ပြီးငွေကြေးတောင်းခံခဲ့တာတွေကနေရရှိတာဟာတလောက်ကိုသိန်းရာနဲ့ချီရနေတာဖြစ်တယ်လို့လဲဆိုပါတယ်။ပြည်ရင်းမှာစစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုတွေကိုနှုတ်ထွက်ဖို့မြို့ပြပျောက်ကြားတွေကတတိပေးတာတွေပြစ်ခတ်ရှင်းလင်းမှုတွေလုပ်ခဲ့တာကြောင့်ဒေသတချို့မှာအုပ်ချုပ်ရေးမှုတွေအစုလိုက်အပြုံလိုက်နှုတ်ထွက်မှုတွေရှိခဲ့ပါတယ်။Data News Agency ရဲ့သတင်းတွေကို Data News Agency ရဲ့ Facebook Page နဲ့ YouTube Channel တွေမှာ Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။